ที่นี่ก็เราอะยินปาปิโลก็เราเนาะเราคอมมานี่ได้ย้ายตาชื่อเนาะมันเต็งซาเนี่ยย้ายตาชื่อกูก็เราโกซะแล้วกูดีโอปะเนาะเราปูซาไล่ตาบ่เราปาปิโลดีกวนโนเล่ดิโอย้ายฉินเนี่ยไกด์สตาร์ปုံซันမျိုးนี่แหละอดิก็เราไดรเตอร์ซาลันซันยุนไดรเตอร์ตียีตีสุกูเลခေါ်ကိုယုံလေးကိုအားကြလို့ပေါ့နော်သူဒီဇိုင်းတွေသူစတိုင်တွေတို့အားကြလို့အဲသူအညီကိုတော်ရင်ကျွန်တော်ကိုယ်အဲကြောင့်ဂိုင်းစတာဒီဇိုင်းလေးနဲ့ရိုက်ချင်တာပေါ့အဲ့တော့အကိုတို့ကြူကြီးပါအောင်လို့ဆရာကျော်ပေါ့နော် DOB ဆရာကျော်အကူကြီးတောင်းပြီးပြီးတော့ကျွန်တော်တကယ်ချင်းကိုဖြိုးပေါ့နော်ကိုဖြိုးနဲ့ကိုကြီးတောင်းပြီးအဲ့လိုရိုက်ချင်တယ်ပေါ့နော်ဟိုလုံးဝအမိုက်စားလေးပေါ့ဟိုကျွန်တော်လည်းအဲ့ဒီစိတ်ကူးကျင်တာဟိုတော့ဒီလိုဒီဇိုင်းမျိုးပဲကိုယုံလေးနဲ့တွားတူတာဒါပေမဲ့မြန်မာနိုင်ငံကတည်တဲ့အတိုင်းပဲစင်တာတို့ဘာလို့ဆိုတော့ဟိုတော့လွယ်တာမဟုတ်ဘူးလေအခုတောင်းပိုင်းတော့နည်းနည်းလေးအဆင်ပြေလာတယ်ဆိုတဲ့ခါကျတော့ကိုယ့်ရဲ့ဟို idea လေးကိုဖော်ပြတင်တာပေါ့နော်ဖလန်းလေးပေါ်အောင်ပြီးတော့အကူလေးလည်းဒီကိုပဲရာသီလေးမှာပထမဆုံးလေးရိုက်ခွင့်ရပြီဆိုတော့စုံရတဲ့သဘောပေါ့နော်ဟုတ်အဲ့ဒါကြောင့်ရိုက်ဖြစ်တာပါဗျာအာရိုက်ဖြစ်ဟိုနေ့ကမနေ့ကဟိုกินလေးပေါ့ကိုဖြူလေးဖုံးဆက်တယ်ကိုစီတူလည်းကျွန်တော်ဒီဖက်နဲ့ကျွန်တော်လေးရိုက်ချင်တယ်ရိုက်ပေါ့ဒါတော့ငွေချင်းလို့ဖြစ်နေပါလေသူကလည်းကိုညီကိုလိုပါတော့ပြောမှဆုံးလားကိုပြောလဲသူကန်းလို့အာလာကူညီရောတော့ကိုဒီမှာလာရိုက်ပြီးတာပါနောက်ဒီဆိုင်ဖက်နဲ့လေအော်ပေးတယ်လေအားပေးကြပါဦးနော်ဟုတ်ကဲ့ပါပါဟုတ်ကဲ့ပါလေးမရှိခဏလေးအဲပါပီလိုနာစီဖိုးနာဘူးဒီအဲယောက်ျားစီပါပီလိုကယူရီယာဘရန်စစ်စစ်အဲပြောရမယ်ဆိုရင်တော့သူကတော့ကျွန်တော်တို့ပါပီလိုအဲကိုစလေကိုဒီရဲ့သမီးလေးပေါ့အကြီးမားလေးပေါ့သူကတော့အင်္ဂလိပ်စာပဲတင်တာလေအင်္ဂလိပ်ကျောင်းပဲတက်တာဟုတ်အဲ့တော့ကျွန်တော်ဒီမှာဖဏလာလာယူရင်းနဲ့သမီးလေးရဲ့မျက်နှာလေးကိုကျွန်တော်အနုပညာမျက်လုံးနဲ့ကြည့်လိုက်တော့ထွက်ရှင်လေးရှိတယ်အဲပေါ့နော်နိုင်ငံခြားမော်ဒယ်မျက်နှာပုံကလေးပေါ့နော်အဲ့ဒါကြောင့်သမီးတို့ထက်ရိုက်ရှင်တယ်ပေါ့အဲကိုဒီနဲ့တိုင်ပင်လိုက်တော့သူကတော့တိတ်တော့ဝါဒနာမပါဘူးတဲ့မလို့ရဲဘူးပါဘာညာပေါ့မဟုတ်သမီးသိမ်းမိပဲဘာညာနော်ပြဿနာမရှိဘူးပေါ့နော်ကြော်ညာလေးကအတူလေးပဲပြဿနာမရှိဘူးပေါ့အဲ့ကြောင့်အဲသမီးလေးကိုခေါ်ရိုက်ပြလာအဲ့ဒါလည်းသူ့ရဲ့ဟိုပါပီလိုပေါ့နော်ဈေးဝယ်တဲ့ဟာလေးပြီးမယ်သူပါပီလိုဘယ်လောက်ခိုင်နေဆိုတဲ့ဟာလေးကိုအဲ့ဒါလေးပါပဲဟုတ်5 4 3 2 1 action 他不就要來了他不就要嗎我幫你叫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 我ဟုတ်ဘယ်ဘယ်ပဲများပါလဲမဟုတ်ပါဘူးကိုတို့ဒီမှာအခုလိုချက်တဲ့နေအချိန်မှာခေါ်ရိုက်ပြီးရကြကိုကြီးပေးတာပါကိုကြီးပေးတဲ့သဘောပေါ့နော်ဟိုအဓိကတော့အားလုံးကသူ့နေရာထဲသူအားနဲ့သူရှိတယ်လေဒါပေမဲ့အကိုတို့တွေကကိုကြီးပဲတော့ပြီးတော့ဒီကိုကရင်လို့ကိုမိုလေးတို့ကိုထုံးတို့ကခုမှနေမဟိုးတော့ကျွန်တော်ခေါင်းဆောင်နဲ့ရိုက်ခဲ့တဲ့ကားတွေရှိပါတယ်ဟိုတော်ကားလေးတွေပေါ့နော်ဖိုက်တင်ကားလေးတွေပါတယ်ဟိုးတော့လည်းကိုကြီးပေးခဲ့တာခိုးတော့ရိုက်ခဲ့ပေးတာကျွန်တော်ခေါင်းဆောင်နဲ့ကားတွေအဲ့ဒီမှာညီကိုလေးလိုပါပဲအခုသူတို့ကတော့ဆရာကြီးတွေဖြစ်နေတာပေါ့နော်လက်ရှိသူကတော့ဆယ်လီဖြစ်နေတာဆရာကိုယုံလေးကိုယုံလေးတချင်းတော့နားမထောင်ဘူးတဲ့ကိုယုံလေးတချင်းကိုပိတ်ပြီးသူ့ကိုကြည့်တာတဲ့တလားကိုယုံလေးရေဒါပဲလေကဲဒါပဲလေတဲ့ကဲကိုတော့ဝမ်းသာပီတီလေးအဲအခုလိုဒီလိုကိုကဲမှာလာအဲဟိုကိုစီသူကခေါ်ပြီးတော့ဒီအလုပ်တွေပါတယ်ပေးတယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်ဝမ်းသာပါတယ်ဟိုဘာဖြစ်လို့ဒီဖက်နှက်ကလည်းဟိုလူသိမ့်မသိသေးဘူးလေဟုတ်အဲကျွန်တော်တို့ကြော်ညာလိုက်လို့လူတိသွားလို့ရှိရင်ဒါဘာပဲရောက်အောင်ပါလေနော်ကျွန်တော်လည်းဝမ်းသာအောင်ပါမယ်နော်မှန်ပါဘူးကိုဟာအဲကျေးဇူးလေးတင်ပါတယ်နောက်ပြီးဒီဖက်နဲ့လေးကိုလည်းဟိုအခုကြည်ပြီးတာနဲ့ဝိုင်းပြီးတော့ဒါလေးဝယ်ပြီးတော့သုံးကြပါလို့အရန်ကောင်းပါတယ်လို့အရန်ခိုင်ခံ့ပါတယ်လို့ပါပါတယ်ဒါရောက်အောင်ဒါပဲပေါ့ပါဆယ်ကြီးပါနေတာအဲမနဲ့ရောက်အောင်မနဲ့ရောက်အောင်အခုလိုစီတူလက်ကျူကကျွန်တော်ဒီကိုဗစ်ကာလမှာပေါ့နော်အခုလိုတငယ်ချင်းလှုပ်ရှားလေးကိုခေါ်ရိုက်တဲ့အတွက်ကျေးဇူးပထမဆုံးတော့ကျေးဇူးတင်တယ်ပေါ့အကုန်လုံးကကြက်တင်နေတဲ့အချိန်မှာပြီးတော့သူဒီဖက်နှက်ရောင်းနေတာလဲကြာပြီလေဟိုဒီတဲ့မကသူလဲဒီဖက်နှက်လဲနာမည်ကြီးပါအောင်ပြီးတော့ပြိတ္တအားလုံးလဲကိုစီသူဘလက်ဂျိုးလိုက်ရောင်းရင်အားပေးကြပါလို့အဲ့လောက်ပါပဲဟုတ်ဆက်ပြောချင်သေးတယ်သူကတော့ခေါင်းဆောင်လဲရိုက်ခဲ့ပါသေးတယ်ကေရင်လေးဆိုတာနော်အဲသူနာမည်နေထိုက်ပေါ့ဖိုက်တင်ခေါင်းဆောင်လဲရိုက်ခဲ့ပါသေးတယ်ခက်ပြတ်တဲ့အချိန်မှာကျုံသွားတော့သူလဲခက်ပြတ်မင်းသားဖြစ်သွားတော့အတူတူပါပဲလို့ထိုးနေရပြီပေါ့ဗျာအခုတော့ဂျမ်းထိုးနေရပြီပေါ့ဟုတ်ကဲ့ဘာမဖြစ်ဖြစ်အကူတွေကျေးဇူးတင်ပါတယ်နော်အကူရောက်ပါလေ။ဘာမလဲ။ကော်မန်ဒီတော့ပါလား။ဘသူဝဲပါလား။ဘသူဝဲပါလား။ကော်မန်ဒီတော့ကော်မန်ဒီတော့ပဲ။ဖက်ပုံစံတဲ့။ဒါပဲ။စပီရှိနေ။ဘုရင်ရောင်းဖက်သွားတယ်။ဘူး။ကော်မန်ဒီတော့ပဲ။ဘယ်လိုပုံစံလဲ။ဟိုဖူခါလည်းရောက်ပြီ။အဲ့ပါပြီတော့ခဏကြည့်စီတာ။အလားရှုပ်ရှုပ်တော့။အလား။အဲ့ဒါကတော့။ဒါမှမဟုတ်မြန်မာရောင်။